ငါပါရှင်ဒီတပတ်ရဲ့ရက်ဖီကော့စနင်ဌာနကနေတပတ်အတွင်းမြန်မာပြည်နှံမှာရှိတဲ့မြေပြင်မှာဖြစ်ပွားခဲ့တဲ့စစ်ရေးအခြေအနေပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲတွေစစ်ဘေးရှောင်အခြေအနေတွေစတဲ့သတင်းတွေကိုရွေးချယ်တင်ဆက်ပေးမှာပဲဖြစ်ပါတယ်။ရွေးချယ်တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရထိုးကြီးမြို့နယ်စာကန်ရွာနီးမှာတိုက်ပွဲဖြစ်ပွားခဲ့ပြီးအာဏာသိမ်းစစ်အုပ်စုကပြည်သူ
ကျွန်မအောင်တင်ပြပေးနေတဲ့နှစ်ထိုးကြီးမျိုးနယ်မင်းရွာမှာတက်ဆွဲထားတဲ့အာနာသိန်းစီအုစုကပြည်သူတွေကိုတစားကန်ဖမ်းဆီးကစစ်ကောင်သွားခဲ့တဲ့ဆွေတဲ့တင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။မန္တလေးတိုင်းနှစ်ထိုးကြီးမျိုးနယ်မင်းရွာမှာတက်ဆွဲထားတဲ့အာနာသိန်းစီအုစုစစ်ကြောင်းကစစ်ကြောင်းထိုးလာတာကြောင့်တိုက်ခိုက်ခဲ့ကြောင်းမြင်းကျန်ခရိုင်အမှတ်လေး၁ရင်းနှစ်ထိုးကြီးပ
jang, Minjian Kiyang and Malita Yinga Pija Tamarin. Asoba Sissing Yigo, Minjian Kiyang and Malita Yin, Natoji Piper Tafanfo, Natoji Pakapa Apuene, Bosa Pyoja Tapueruga Pubang Sang Yaka Pjedelu Lady Yavarin. Salabi, Yota Yashi, another CEO Suga, Pita Sati Kamiraja, Rompia Taka Keresuri Tingo Tensapi Mabe Piparin. Sakai Walla Mune, Yada Jiwashi, another seal suga, Gidu and Lama Wama Gaitabi Saji County Raja, Gidukaway Dadriga, Drone Pim, April Tayanima Taikai Keja, Muirin Revolution 4, and DRF Tawinshi Duga, Repicotin Tanago Pija Kevane, April Tayanimana, Quanana in Kama, Gidukaway Dapuriga, Yada Jiwashi, another seal suga, Saji County Raja, Drone Pim, Pondi Lelong Jeta Kevi, Yakuana in Kama, Pondi Chalongo Taman Jeta Kede, Lule Suwarem, Suva Taikai Muma, another seal subaga, Chausema. မနက်လနဲ့ငယ်တွေကိုအသုံးပြုပြီးမြန်လဲပြစ်ခတ်ခဲ့ပေမယ့်ပြည်သူ့ကောင်ကိုရေးတပ်ဖက်ကအထူးကိမရှိကြောင်းငွေရင်း ပြည်သူလူထုကိုမြစ်တန်ရက်ခံထားတယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပင်ရွာရွာရှိအနာသိန်းစေအုပ်စုကဒေသခံပြည်သူနှုတ်ဦးကိုတပ်ဖြတ်ခဲ့ပြီးရွာလေးရွာကိုမိရှုခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။မန္တလေးတိုင်းမတရားမြို့နယ်ပင်ရွာမှာထွက်လာတဲ့အနာသိန်းစေအုပ်စုကကျေးရွာလေးရွာမှာအင်ဂျီတရာ50ကျော်ကိုမိရှုဖျက်ဆီးခဲ့ကြောင်းဝက်လက်အ
ပြီးတော့ဖိမ့်ပစင်စောက်ရွာရှိနေအိမ်ခုနှစ်ဆောင်ငါလုံးမွေကူတို့စိတ်ရွာရှိအင်ဂျင်ငါလုံးဥရင်ရွာရှိအင်ဂျင်၆၈လုံးနဲ့မွေတဲဥရွာရှိနေအိမ်၄လုံးတို့ကိုမိရှုဖြက်စီခဲ့တာဖြစ်တယ်လို့လည်းသိရပါတယ်အစိုးရအာဏာသိမ်းစစ်အုပ်စုဟာဒေသခံအမျိုးသားနှစ်ဦးကိုပြစ်ခတ်တပ်ဖြတ်သွားသေးတယ်လို့လည်းဝက်လက် information နော်ကံတို့ပြန်ကြမှာပြောဆိုထားပါတယ်ဆက်လက်ပြီးနေပြည်တော်ရှိအာဏာသိမ်းစစ်အုပ်စုခေါင်းဆောင်မင်းအောင်လိုင်းနေအပါအဝင်စီးရေးပြတ်မှတ်၃နေရာကို drone ဖြင့်တိုက်ခိုက်ခဲ့ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။နေပြည်တော်မြို့ရှိအာဏာသိမ်းစစ်အုပ်စုခေါင်းဆောင်နေအိမ်အပါအဝင်စီးရေးပြတ်မှတ်၂နေရာကို drone ဖြင့်တိုက်ခိုက်ခဲ့တာဖြစ်ကြောင်းCloud Tower ကအေပရီလ၄ရက်ညနေပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။မင်းအောင်လိုင်းနေအိမ်က၄စီးစီးရေးချုပ်ရုံးကဆက်နှက်စီးနဲ့အီလာလီတက်ကဆက်နှက်စီးနဲ့တိုက်တာအဲ့အတွက်တော်တော်အချိန်ယူခဲ့ရတယ်လို့ Cloud Tower ရှိသူကရပ်ပီကော့ဒင်းဌာနကိုဖြေကြားခဲ့ပါတယ်။စစ်ကောင်စီကတော့နေပြည်တော်လေဆိပ်ရဲ့အရှိတ်ဘက်ကနေဒရုန်းလင်းစီးပြန်တန်းလာမှုနဲ့ဇီယာတီရီမျိုးနဲ့အရှိတ်တောင်ဘက်ကဒရုန်း၃စီးပြန်တန်းလာမှုတို့ကိုလေကြောင်းရန်ကာကွယ်ရေးတပ်ကပစ်ချနိုင်ခဲ့ပြီးလူနဲ့အဆောက်အုံထိခိုက်မှုမရှိဘူးလို့ထုတ်ပြန်ထားပါတယ်။အဲဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်အထူးတပ်ဖွဲ့ရ
Now, so on the dinner bowl in it, Jima went a shake channel, Selinji Yang Chanuma, another seal suga sit down to Nirajang. You don't can be to the town where can ask if it ain't shown near a suited thing which is stepping my way to party. Sakai, Jima be mune, she channel, Selinji mune, Miaupa Chandugo, another sit daga, yes, she sit down to be, Jiwarigo, Tasuet Harajang, did that can be to the town where can ask if it shown near a town, be to my be to the bride up Pegam. Ibrahang, I am in a by Madrin Topian Tabarin. Bigger, Meshlana Sandy and Nigani Sardinbi, another seal suga, Selinji Muneshi, Kondoya, Ondoya, Yodoyane, Gangoya, Abawi, Jimabi Muneshi, Begon, Jisaja, Bainu Chane, Tando Jiroma, Sardin Tasuani Tami, Ibrahang, I and Nati, sit down to need up to Delu, did again to Ugar Repicotin Tanago, Pita Tawarim, Layama sighted Dina Nigar of Piate, Yelange Malanya, Kurete Makuyau, the Giuri, Jemaile, Genoruba Mashitamia Serine Kuniare. The Chayuari Ganiaro, Shiranebe, Sata Niare, Lutitagan Uga, Repicotin Tanago Pijangevare, Ibrahang I am in a Baima, Jisa Jayuama, Tasuetare, another seal suga, sit down to Lara Pibi, Selinji Munene, Jima Bimuneroshi, Gondo, Yuata, Ondo, Jisaja, Bacon, Tandoji, Jiji Bene, Yaye Yua, Auntanta, Silaune, Auntanta, Sare Yuarima, Titagan Pidu, Tatangara, Quanea Kanga, Sibi Shauniare, Lutiavare, another seal suga, Jenny Down, Jangme, Jangmo, Yamin. Years can eh, yet in a sashido. Yaking at the sweat habi, did I can be to Gagway Tadune, Majakana type webshipwara, Lashi Chema. Jima Bimune, a she chane, Selinji, Yapa Chandroshi, Jiwarima, yes she does sweaty debi, sit down to Lia Shide Lule, Popia Tavare. So was the shan bidure a dry, biduma bidudo bride up way, and Yapja died down Limia, Jerry Mika and now Pat Jiwamia the Bay comedy, Selinji Labarang down, Lurupe Mata Bay, and Yodan Yu Yi, so ya lauke, did I can pack up hane, pa paruga, sana ye cane, see what. Gunilia Shire Lulet Yavarim. Jima Bimune, Selinji Mune Rushi, Sesha Bidu Tatangwe Kaha, yes, Seshauni Araja, Sawani in a Sewa Kakari Piponi Bido, the Giu Rile Namajam Chenide Lulet Yavarim. Ning Lavashe, Tamrodamia Nine, another thing to the Tamata and Tans on Lurobe, Pizu Yungu Kolon Lubaga, Jamaru Mame Yingwe, Mother Embrace Foundation Gani, Chuzu Vareshe. ကျမတို့ဖွဲ့အနေနဲ့ပြည်သူ့ဘက်ကိုခေါ်လုံလာတဲ့တမတော်သားတိုင်းကိုအနေဆုံးအသက်ရှင်တန်ခွင့်အတွက်အားမခံကြပေးပါရစေ။ဒေသိတ်ဆက်သွယ်လိုပါကဖေးဆော့ဆောင်မျက်နှာဖြစ်တဲ့ Mother Embrace Foundation နဲ့ဖိုင်ဘာနံပါတ်ဖြစ်တဲ့+669 453 2770နဲ့စိတ်နံနံပါတ်တွေဖြစ်တဲ့+669 458 9358709 468 9358709 468 9358 အခုတစ်ပတ်တင်ဆက်ပေးခဲ့တဲ့ရပ်ပီကော့ဒီနေ့ဌာနရဲ့တစ်ပတ်အတွင်းမြန်မာပြည်နှံမှာရှိတဲ့မြေပြင်မှာဖြစ်ပွားခဲ့တဲ့စီးရီးအခြေအနေနိုင်ငံရေးအခြေအနေတွေကိုအပတ်စဉ်တနင်္ဂနွေနေ့ရဲ့မြန်မာစံတော်ချိန်ည9:00အချိန်မှာတင်ဆက်ပေးသွားမှာဖြစ်လို့ဆောင်မြောက်ကြည့်ရှုနိုင်ပါတယ်။ကျမကတော့မြို့မှုပါ။